จะน้อยอันยูจีวอเลยสู้ยาวแต่เขาวิพันต้องตัดดำหอบเอาแต่เอาเดลังก็เศร้าหรอกเนาะตีดีจะจะเส้นนี้จะเนี่ยซีซีซีจีเนี่ยยูฮาชานี่อ่ะมันติดตรงเล็กๆกันเลยไม่ใช่แค่บูลีนี่เล็กๆกันเลยไม่ใช่แค่บูยูฟ้าชินตันนู้เล็กๆกันเลยไม่ใช่แค่บูซีไอเล็มเล็กบูไอ้นี่เราจะลงตรงนี้ละกูอ่ะแต่แม่ดีลูจีดูเปรามหูดีลูจีดูจะนรัวพี่มีตุ้มยันเนี่ยตุ้มยันชาบูด้วยโอเคโปรซอสตําแหน่งครับเนี่ยไม่จําได้เองอ่ะที่ KNC ตระเนฐานะเนี่ยเสียเนี่ยอินเทอร์วิวมาเสียอนิเนี่ยดา UNG เนี่ยปัดตัดပြီးတော့ဝေဖန်အကြံပြုတော့တွေ့ရပါတယ်ဆိုတော့အဲ့ဒီဆရာရဲ့ဝေဖန်အကြံပြုချက်အပေါ်မှာထောက်ခံသူတွေနဲ့ဝေဖန်သူတွေဒါနှစ်ဖက်ထွက်ပေါ်လာတဲ့အခြေအနေကိုကျွန်တော်တို့လေ့လာသုံးသပ်မိပါတယ်ဆိုတော့အဲ့ဒီအပေါ်မှာနှစ်ဖက်စလုံးပေါ့နော်ဝေဖန်သူတွေရောထောက်ခံသူတွေရောနှစ်ဖက်စလုံးတက်ကိုဆရာဘာများပြောလို့လဲဗျဒီနွေနွေဦးဒေါ်လာရင်းနဲ့ပတ်သက်တဲ့ဟာကျွန်တော်အကြံပြုချက်ကတော့ကျွန်တော်တို့ရဲ့ KNU ရဲ့ဖြတ်သန်းလာပြီးတဲ့အခြေအနေပေါ်မှာကျွန်တော်တို့ကလည်း NUG ကိုဒီအမားမျိုးပြင်နိုင်အောင်ဒါမှမဟုတ်เนาะကျွန်တော်တို့မားခဲ့ဘူးတဲ့အမားတွေမျိုးမမားနိုင်အောင်ဒါကျွန်တော်ထောက်ပြတာပါအဲဝေဖန်သူတွေကတော့ဝေဖန်တာပေါ့ဗျာကျွန်တော်က NUG တစ်ခုလုံးကိုကျွန်တော်တုံ့တဝေဖန်တာမှမဟုတ်ပဲမိကိုမေးတဲ့လူကဒီအညာမီရဒေတာအခြေအနေကိုပဲမေးတာဟုတ်။အဲမေးတော့အဲ့ဒီဒေတာအခြေအနေနဲ့ပတ်သက်ပြီးကျွန်တော်ပြောတာပဲဖြစ်ပါတယ်။အဲ့တော့နှစ်ဖက်စလုံးနားလည်ထားရမှာကကျွန်တော်ကန့်ကွက်သူစာညင်သူနဲ့ဖောက်ကန်သူတွေပြောချင်တာကကျွန်တော်တို့ရဲ့ KNU မှာဒီဖြတ်သန်းမှုတွေရှိခဲ့တဲ့အပေါ်မှာဒါနဲ့သုံးသပ်ပြီးကျွန်တော်ပြောဆိုထားတာဖြစ်ပါတယ်။တခြားဘာမှမဟုတ်ပါဘူး။ကျွန်တော်ကိုအင်တာဗျူးလာမလုပ်ရင်လည်းကျွန်တော်လည်းဘာမှမပြောပါဘူး။အင်တာဗျူးလာလုပ်ရင်တော့မေးတဲ့မေးခွန်းပုံမှာပဲကျွန်တော်ပြောတာပါမေကွန်ရဲ့အပြင်ဘက်ကဟာတွေကိုကျွန်တော်ဘာမှမပြောပါဘူးကျွန်တော်က NUG ပေါ်လေအစိုးရကိုတက္ကဝေဖန်သုံးသပ်တာမဟုတ်ပါဘူးတင်းတောင်းမေးတာကအဲ့ဒီအညာမီရဒေတာအခြေအနေကိုမေးလို့အဲ့ဒီဒေတာအခြေအနေနဲ့ပတ်သက်တာကိုကျွန်တော်ဖြေရှင်းတာပါဒါပါပြောတာပါဒါပါပဲအဲ့ဒီအင်တာဗျူးမှာဆရာအွန်လိုင်းကနေတွေ့ဆုံမှုနဲ့ပတ်သက်ပြီးဆရာဝေဖန်သွားတာကိုလည်းတွေ့ရပါတယ်ဒါပေမဲ့ဒီကနေ့ဤပညာခေရဆိုရင်ကျွန်တော်တို့မိုင်းထောင်ခြီးပြီးတော့လေကျွန်တော်တို့ခီးသွားစရာမလိုလူချင်းတွေ့နိုင်တယ်ကျွန်တော်အွန်လိုင်းရနေဆိုတော့ဒါတွေကိုဤပညာကြလက်တွေ့အသုံးချမှာမဟုတ်လားဆိုတော့အွန်လိုင်းကတွေ့ဆုံနိုင်မှုရဲ့အကျိုးကျေးဇူးတွေကအများကြီးပဲရှိနေတာလေဆရာအဲ့ပုံမှာဘာပြောချင်လဲဗျအဲ့တော့ကျွန်တော်တို့အွန်လိုင်းနဲ့တယောက်နဲ့တယောက်စကားပြောတဲ့ကိစ္စတွေကဟောပါတယ်မှားပါတယ်ပြောလို့တော့ရပါတယ်ဒါပေမဲ့ဥဆုံးကတော့ကျွန်တော်တို့ဒေတာလိုက်ကိုဒေတာလိုက်တာဝန်ယူကြတဲ့ပြည်တွင်းကနော်နေဦးတော်လိုက်သဘာဝတွေနဲ့ကဥဆုံးကချိတ်ဆက်ပြီးမှလူချင်းအရင်တွေ့နိုင်ရင်ကောင်းတယ်တယောက်သဘောထားတယောက်သိကြပြီးတယောက်နဲ့တယောက်ယုံကြည်မှုရှိကြတယ်ဆိုရင်နောက်မှကျွန်တော်တို့ပြန်ပြီးမှအွန်လိုင်းကနေစကားပြောဆိုကြမယ်ဆိုရင်အချိတ်ဆက်လုပ်ကြမယ်ဆိုရင်ပိုကောင်းတယ်အဲ့လိုမှမဟုတ်လို့ရှိရင်သူကဘယ်လိုလူမျိုးလဲကိုကဘယ်လိုလူမျိုးလဲတစ်ဖက်နဲ့တစ်ဖက်မသိတော့ပြောရဆိုရတဲ့အပေါ်မှာလဲစကားအသုံးနေတဲ့အပေါ်မှာအထကောက်တာတွေကလည်းအမျိုးမျိုးရှိတော့အဲ့ဒါတွေကလွဲမနိုင်တယ်ဒါကြောင့်မို့ကျွန်တော်ပြောတာကဒီလိုအွန်လိုင်းနဲ့ကဘာပတ်ပြီးပြောကြပေမဲ့ဒီကနေ့ဗမာပြည်ရဲ့ဖြစ်ရှိနေတဲ့အနေအထားနဲ့ delay ရကိုကိုတည်းအရင်တွေ့နိုင်တာအကောင်းဆုံးပဲဘာကြောင့်မို့လဲဆိုတော့ဒါလက်နက်ကင်ဒေါ်လာကြီးဖြစ်နေပြီလေပြည်တွင်းအခြေအနေကဘာမှမသိတချို့ကတင်တာနဲ့ဟိုတလဲတချော်စီပြောကြဆိုကြနဲ့အယူအဆတွေလွဲမှားပြီးပုံပြီးမှပြဿနာတွေတက်လာနိုင်စရာတွေရှိတယ်။အေးအဲ့ဒါကြောင့်မို့ကျွန်တော်ကပြောတာပါ။နောက်ဥဆုံးကကျွန်တော်တွေ့ကြပါလူချင်းတွေ့ပြီးမှနောက်ကြမှကျွန်တော်အွန်လိုင်းကနေစကားပြောကြမယ်ဆိုရင်အဆင်ပြေမယ်လို့ကျွန်တော်မြင်ပါတယ်။ဟုတ်ကဲ့ဆရာနောက်တစ်ခုကတော့ဒီဆရာတို့တော်လိုင်းရဲ့တွေ့ကြုံနဲ့ရှင်ပြီးတော့ပေါ့နော်တစ်ခုလောက်မေးမြန်းလိုပါတယ်။အဲ့ဒါကတော့ဒလန်ရှင်းလင်းရေးကိစ္စပါ။ကျွန်တော်စစ်ကောင်စီထောက်ခံသူတွေဘက်ကတော့ဒါသူတို့ဘက်ကကလိန်းလုတာတော့လက်နက်မဲ့သူတို့ဘက်ကအယောက်6000ကျော်လောက်အသက်ခံရပြီလို့ဆိုပါတယ်အဲကျွန်တော်တို့အနေနဲ့ကဒီအချက်လက်ကိုတော့ဟိုအတည်ပြုနိုင်ခြင်းတော့မရှိဘူးပေါ့နော်ဒါပေမဲ့ဒီຫນွေဦးတော်လိုင်းမှာကအဲ့ဒီဒလန်ရှင်းလင်းရေးဆိုတဲ့လုပ်ငန်းရှင်တခုဆိုပြီးဒါပေါ်လာတာတော့အမှန်ပဲလေဒါပေမဲ့ဘလူးမူဝါဒနဲ့ဆောင်ရွက်နေတယ်ဆိုတာကိုဘယ်ဖွဲ့ကမှဒါအတိအကျဖော်ပြပြောဆိုတာမျိုးလည်းမတွေ့ရဘူးအဲ့တော့ဒီဒလန်ကိစ္စရက်ပေါ်ဆရာတို့ရဲ့တော်လိုင်းရေးတမိုင်းကြောင်းနဲ့ရှင်ပြီးတော့ပေါ့နော်ဆရာရဲ့အမြင်သဘောထားသုံးသပ်ချက်ကိုသိလိုပါတယ်ဗျ။ຫນွေဦးတော်လိုင်းရေးမှာဒလန်ကိစ္စနဲ့ပတ်သက်လို့ကတော့တော်တော်လေးအရှုပ်ထွေးရှိတယ်။
Ero dalan suraga deke ku pidu ku no anau che deke pide dehe ku hanta pide surau titi chaja songzan lila bima longin kaune. The chukisa riga tinjine longin dari le chide. Jono jaya raga the chusuni tinjine longin dari chide. Ero dolai new dolaye puazidia la puazidia miaro. The kuna to ku chase ma chi jayela. ดีตาอกั่วกุดีตาอกั่วเยลูคั่วจะทาราชีจาเยล่ะเอ้อล่ะเลจเราไม่ตีรู้เลยไม่ตีรอดีโดดลางกิซาทินจีเนี่ยหลุดตัวตะชู่ยูยูปิดูลูรู้เดียวโกไอ้มาอโคขันยาลูเยอูรองตั้วมาตันเยวูเยอูตั้วตะแลดีกวนดลางซุบิลงมาซุลูจောက်ลูถ้าจังหมูยางกูมิ้วมาซุลูจีตะคูเดเมียดิปออูมาบาลุยามาไม่ตีบากายามาไม่ตีขึ้นนี่แหละปิดูลูรู้เดียวอายจีนี่แหละเนี่ยเอาดลางกิซาโหรอ No, Titi suggested it to Jane, Sijin. Era Mam Holochi, no, Lulu Mamadi Pitwai Daga Tato, who are Macon Wovia, then not the love of your Luva. Another girl said, Okay, and the Patadava. Araki and Tama Chow, the Winnie or the Dagan we are. He can Okarao, Pumudu Sipunebono, Leshi, Tama Chow, Dublaka, Okara, Bojoshu Mono, Uda, Nyanya Swan Sansu, Chimian Gereluda, Tiavare. So the Pama lady Tama Chama Buddha Boruga the Drusa Jong Usa me Lakadong Scamba thing by Tana and Nita Shili. So Tama Chow the Kudemao da who Nyanya Dweda who Suri Bini and Nitane the Pagale Daikaya Bainu Dwinia Nabai Dwiniabo. Or Siani na Diboma Blue the Dinangamu Bilu Levia. We Munema General Okra Hao Mutuse Pune Dublaya King Okra Bomushi Maunu Tita Ludua ញញាញနဲ့ပတ်သက်တဲ့ကွန်ပျူတာချင်းမြင်ပြတဲ့ဆိုတာကအဲ့ဒါတို့ရဲ့မြို့နယ်ကလူတို့ရဲ့သဘောထားတင်ပြုလုပ်တာဖြစ်ပါတယ်ဘူတာဘောကလည်းဒီလက်ကတောင်မှာသွားပြီးနေရာချပြီးမှကျွန်တော်စီရေးလှုပ်ဆောင်နေဆိုတာလည်းဒါကတစ်ခုဖြစ်ပါတယ်အဲ့ဒါတစ်ခုနဲ့တစ်ခုကဘုံနဲ့ကြည့်လိုက်ရင်ဆန့်ညင်ပဲလို့မြင်ပေမဲ့တစ်ခုနဲ့တစ်ခုကအပြန်လမ်းကြိုးပြပါတယ်ဒါကနီးနာအသေးပဲဖြစ
Okay. โอเคโอ้มาจาได้ยังยับไปงาตั้มมาคนชาวเล่บ่เนาะดิตั้มมาตรงกูมาตั้มมาหมู่เนี่ยบิวหามู่เปียงเลยฤอุหลุดออกจนตุ่ยออกไปดิกะเวลุงเงินเนี่ยสาทุไล่ตาบ่เสียสออะไรบ่จังกูโหลสาทุเปียงเลยสัวเสียกูเปียวปะไหนมะล่ะเปียตั้มมาคนนี้ตั้มมาชาวเนี่ยตั้มมาลีมาตั้มมาหมู่ดิเปียงเลยหลุดเลยสุดะกิซ่าอะตนเราดิตั้มมาลีมาจ้ะรอตรุมาตั้มมาหมู่อ่ะโหดิบะหัวนี่ตั้วไปมายายี ခစ်တာတော့အုတ်ထင်းတဲ့ပုံကူတာရှိပါတယ်အဲ့ဒါကြောင့်မို့ကျွန်တော်တို့တတ်မှာလေးမှာအခုကတတ်မှာမူအဖြစ်သူတို့နေမိခံတွေကပြန်တင်လိုက်တာဖြစ်ပါတယ်เนาะအဲ့တော့ဒါအပြောင်းလဲလဲမဟုတ်ဘူးသူတို့အစ်စ်ပြန်လောက်တာတတ်မှာ6မှာကြတော့ကျွန်တော်လက်ရှိတတ်မှာမူကြီးကသူကအသက်က80ကျော်ပြီ90နီးပါးရောက်သွားပြီလေဒါကြောင့်မို့အဲ့ဒီဟာတို့ကျွန်တော်တို့ကဘယ်လောက်ထိဆိုရင်သူကเนาะ အမိန်ပေးတာတို့ညွန်ကြားတာတို့အဲ့ဒါဒီဆောင်ရွက်တဲ့နေရာမှာနည်းနည်းအားနေသွားတယ်ဒါကြောင့်မို့ကျွန်တော်တို့လူငယ်ပေါ့လေဖြည်းဖြည်းလတ်လတ်နဲ့စီရေးအတွေ့အကြုံရှိတဲ့လူကိုတတ်မှမူပြန်တင်လာတာဖြစ်ပါတယ်တခြားမဟုတ်ပါဘူးတတ်မှခုနှစ်ကတော့တတ်မှမူကလူတော်တယောက်ပါတကယ်ပဲเนาะအရင်ကလည်းတိုက်ရိုက်ခိုင်းကောင်းတဲ့ပုံကူတယောက်ပါဒါပေမဲ့သူ့မှာအခုကကျမ်းမာရေးရပါเนาะကျမ်းမာရေးရမော်တ
နည်းနည်းကျွန်တော်တို့ဟိုအမြဲတမ်းဟိုလက်ကျူးတဲ့လူလူတင်ထားရတာဒီဖြစ်တယ်။ဒီဟာကျမ်းမာရေးကိစ္စပါ။ဒါကြောင့်မို့သူတို့တက်ကအဲ့ဒါတင့်တော်တဲ့လူတွေပြန်စားထိုးပြီးမှနော်တက်မှာခုနှစ်အခုဟိုပါဘောအဟောင်းဖြစ်သွားတာဗောလေအစ်စ်အဲ့တက်မှာမူကလည်းသူလုတ်ရီကင်ကြီးတွေကအများရှိတယ်သူလုတ်ရမှာသူတို့ရဲ့တက်မတော်မှာ KNL တက်မတော်မှာသူလုတ်တရားတွေအများရှိတယ်သူလုတ်နိုင်တဲ့အားတွေအများရှိတယ်ဒါတွေကပြစ်သွားတာမဟုတ်ဘူးနော်ကျွန်တော်တို့ဒါညာချင်းရွှေ့ပြီးမှတွတ်တွတ်လဲ့လူငယ်တွေကိုတင်လာတာဖြစ်ပါတယ်ဒါပေမဲ့ဒီလူကြီးတွေကိုပယ်တာမဟုတ်ဘူးဒီလူကြီးတွေကိုကျွန်တော်တို့ကပြန်ပြီးသူ့ညာနဲ့သူပြန်ချဖို့အတွက်တက်မတော်မှာလည်းရှိတယ်KNU မှာလည်းရှိတယ်နော်တက်မတော်ဆိုတာ KNL K
TNL တမတော်ပြောတာပါအဲ့တော့ဒါတွေကိုကျွန်တော်တို့လောက်တာပါအဲ့ဒါကြီးကိုတော့တခြားအမြင်နေနဲ့တော့မကြည့်တင်ဘူးလို့ကျွန်တော်မြင်ပါတယ်ဟုတ်ကဲ့လက်ရှိကရင်တော်လိုင်းမှာပေါ့နော်ဆရာဟိုလက်နက်ကိုင်း၄ဘွဲ့ပေါ့အဲ့ဒါ ကျင်းရဒီတိုင်းပဲတန့်နေလားအဲ့ဒါနဲ့ပတ်သက်ပြီးလဲဆရာနောက်ဆုံးအနေနဲ့ပြောနိုင်တယ်လားအချက်လည်းလေးပြောပြပေးစီလိုပါဗျာကိတော်လိုင်းကြီးတပ်ဖွဲ့တွေပေါ့လေအဲ့ဒီမှာကျွန်တော်တို့ တူနဲ့တူပြိပကဘာမှမရှိပါဘူးเนาะကျွန်တော်တို့လုံရင်းကရင်ဆက်ဆံရင်းနဲ့ကျွန်တော်တို့သွားကြတာပါအဲ့တော့ဒီဒေါ်လာရေးနေဦးဒေါ်လာရေးကြီးမှာကျွန်တော်တို့ကပုံညာသူကိုတိုက်ရင်းနဲ့ပဲတူနဲ့တူယင်းကြီးချစ်ခင်မီတူနဲ့တူနားလည်းမှုရှိပြီးမှပဲကျွန်တော်တို့ပြန်လဲပေါင်းစင်းသွားနိုင်တယ်လို့တော့ကျွန်တော်အနေနဲ့မြင်ပါတယ်တလောက်ပါပဲโอเคဘရိုစောသမိုင်းထွန်းကျေးဇူးတင်ပါတယ်ဗျာ